တသားတို့မိမိတို့အားလုံးပဲမင်္ဂလာပါ။ Baska ရဲ့တင်ကြားရေး channel ကနေကြိုဆိုပါရစေ။ဒီချေကတော့ Baska ရဲ့ဒီချေတော်ကီတီမြောင်ဖြစ်ပါတယ်။တသားတို့မိမိတို့ကိုဒီနေ့မှဒီချေကအခန်းနဲ့အပေါင်းနဲ့အနှုတ်ဆိုတဲ့သင်ခန်းစာလေးတွေကိုဆက်ပြီးတော့ဆွေးနွေးသွားပြမှာဖြစ်ပါတယ်။ကဲဒီသင်ခန်းစာလေးကဆိုလို့ရှင်တသားတို့မိမိတို့ရဲ့စာမျက်နှာ14 15 16မှာတွားပြီးတော့ကြည့်လို့ရပါတယ်။ဟုတ်ပြီ။ဒီအပိုင်းလေးမှာဆိုရင်ဗားလေးတွေပါမလဲဆိုရင်အပေါင်းနဲ့အနှုတ်ကိုစိတ်တွက်တွက်ကြမယ်။ကဲတီချာတို့ရဲ့အရှိပိုင်းမှာတီချာတို့ပေါင်းတာပဲဖြစ်ဖြစ်နှုတ်တာပဲဖြစ်ဖြစ်ချပြီးတော့တွက်ကြတယ်။ဟုတ်တယ်နော်။တီချာတို့ဘာနဲ့ပေါင်းဘလောက်တစ်တင်ဒီလိုမျိုးတွေချပြီးတော့တွက်ကြတယ်။ဒီထဲမှာတော့တီချာတို့စိတ်တွက်တွက်ကြမယ်။စိတ်တွက်တဲ့ဆိုတာကစာအုပ်ပေါ်မှာချမြည်ဘူး၊မြည်ကြီးပေါ်မှာချမြည်ဘူး၊စိတ်ထရနေပြီးတော့တွက်ကြတာမျိုး။ကဲဟုတ်ပါပြီ။ကဲတီချာတို့အပေါင်းနဲ့နှုတ်ကိုစိတ်တွက်ကြမယ်ဆိုရဲသင်ခန်းစာလေးကိုစလိုက်ကြရအောင်။ဟုတ်ပြီ။58အပေါင်း24ကိုဘယ်လိုတွက်မလဲစဉ်းစားရအောင်။ပြန်ပြောမယ်နော်။58အပေါင်း24ကိုဘယ်လိုတွက်မလဲစဉ်းစားရအောင်။ဟုတ်ပြီ။တီချာတို့အရင်နှုန်းကတော့58အပေါင်း24ဆိုရင်ခဲတန်ယူစာအုပ်ယူဟုတ်လား58ခုခုနေရာ24စစနေရဆိုပြီးတော့ချပြီးတော့တွက်လိုက်မှာပဲဟုတ်ပြီเนาะအခုတော့အဲ့လိုမဟုတ်ဘူးတချေတို့ကစိတ်ထဲကနေဘလို့တွက်မလဲစဉ်းစားရအောင်ဟုတ်ပြီဒီမှာတော့စုစုရဲ့စိတ်ကူးလေးကိုမျှဝေပေးထားတယ်ကဲစုစုကဘလို့လုပ်လဲဆိုရင်58အပေါင်း24မှာသူကလွယ်သွားအောင်24ကို24နဲ့ခွဲလိုက်တယ်ဘာလို့ခွဲရလဲဆိုတော့တချေတို့က10ခန်းန်းနေရပေါင်းရလွယ်တယ်နှုတ်ရလွယ်တယ်ဟုတ်တယ်เนาะဥမာ50နဲ့30နဲ့ပေါင်း80အဲ10နဲ့20နဲ့ပေါင်း30ခွန်နဲ့10နဲ့ပေါင်း19ခွန်နဲ့20နဲ့ပေါင်း29ဟုတ်ပြီ10နဲ့30နဲ့ပေါင်း38စသဖြင့်10ခန်းန်းလေးတွေကပေါင်းရနှုတ်ရလွယ်တာဖြစ်တဲ့အတွက်သူက24ကို20နဲ့4ဆိုပြီးတော့နှစ်မျိုးခွဲလိုက်တယ်။ကဲဟုတ်ပြီအဲ20နဲ့4ခွဲပြီးသွားပြီဆိုတာနဲ့ဒီဆယ်တို့ကအရှိက48နဲ့သွားပေါင်းမယ်။48နဲ့20နဲ့ပေါင်း48နဲ့20နဲ့ပေါင်းဘယ်လောက်ဖြစ်မလဲ58နဲ့20နဲ့ပေါင်းဟုတ်တယ်69ဟုတ်လား58နဲ့10နဲ့ပေါင်း59 20နဲ့ပေါင်းတော့69ကဲရပြီ69ရဲ့ရယုံနဲ့ပြီးရောလားမပြီးဘူးနောက်မှ4ကျန်စီတယ်အဆိုရင်69နဲ့ဒီချေတို့က4နဲ့ပြန်ပေါင်းမယ်87ခွန်နဲ့4နဲ့ပေါင်းတော့71တရေးတပေါ်တင်ဆိုတော့87ကဲဟုတ်ပါပြီစုစုလိုမျိုးအနောက်ကိန်း24ကို24နဲ့ခွဲတာမျိုးမဟုတ်ဖြစ်နဲ့အရှိကိန်း49ကို49နဲ့ခွဲလိုက်တော့မရဘူးလားကဲတသားတို့မမီတို့အရှိကိန်း49ကို49နဲ့ခွန်နဲ့ဆိုပြီးခွဲပြီးတော့24နဲ့ပေါင်းကြည့်ကြပါအောင်ဟုတ်ပြီတီချေတို့49နဲ့ခွဲလိုက်ပြီဖြစ်တဲ့အတွက်40နဲ့24နဲ့ပေါင်းမယ်ဟုတ်ပြီ40နဲ့24နဲ့ပေါင်းတော့ဘယ်လောက်ရမလဲ40နဲ့24နဲ့ပေါင်းတော့ဘယ်လောက်ရမလဲဟုတ်တယ်64နဲ့ခွန်နဲ့ပြန်ပေါင်းမယ်64နဲ့ခွန်နဲ့ပြန်ပေါင်းမယ်57ပေါ့ဟုတ်ပြီเนาะဘလို့ပဲတွက်တွက်ရပါတယ်ဟုတ်ပြီဒီထက်ပို့ပြီးတော့ပိုးလွယ်စင်နေဆိုတဲ့သူက59ကိုလဲ40နဲ့ခွန်နဲ့ခွဲ24ကိုလဲ24နဲ့ခွဲ10ခန်းချင်း10ခန်းချင်းပေါင်းခုခန်းချင်းခုခန်းချင်းပေါင်းဒီလိုလဲရပါတယ်ဒါပေမဲ့လဲတသားတို့မိမိတို့ကိုနိုင်တာကိုကြိုက်တာနဲ့တွေ့ကြမယ်ဟုတ်ပြီနော်အဲအဲ့လိုတွေအများကြီးခွဲလိုက်လို့အများကြီးရောသွားမှာဆိုတော့လေအဆင်မပြေဘူးဒါတော့ကိုကြိုက်တာနဲ့ကိုတွေ့ကြပါမယ်ကဲဟုတ်ပါပြီဒါဆိုလို့ရှင်နံပါတ်30စိတ်တွက်တွက်ပါတဲ့ဟုတ်ပြီဒီချေရိုးကတော့အားလုံးအတူတူဖြစ်သွားအောင်စုစုရဲ့စိတ်ကူးနည်းလေးအတိုင်းပဲစိတ်တွက်တွက်ကြရအောင်ဟုတ်ပြီနော်ကိန်းကဏ္ဍတစ်ခုကို10ကဏ္ဍနဲ့ခုကဏ္ဍနဲ့ခွဲကြမယ်ရေတာကိုခွဲကြမယ်ဟုတ်ပြီနော်နံပါတ်ကကြီး35အပေါင်း62တီချာတို့ကစိတ်တွက်တွက်တာဖြစ်တဲ့အတွက်တကားတို့မိမိတို့ကိုအင်စာမမာတော့ဘူးစာအုပ်ထဲမှာချမတွက်လဲရတယ်ဒါပေမဲ့ဒီတိုင်းမတွက်ပဲနေရမှာလားဆိုတော့မဟုတ်ဘူးစိတ်တွက်တွက်ကြည့်ရမယ်ဟုတ်ပြီတီချာတို့အခုဆို35နဲ့62နဲ့ပေါင်းမယ်ဟုတ်ပြီတီချာတို့62ကို60နဲ့2နဲ့ခွဲလို့မရဘူးလားရတယ်35နဲ့60နဲ့ပေါင်းလောက်ရမလဲ35နဲ့60နဲ့ပေါင်း35နဲ့60နဲ့ပေါင်း95နဲ့နောက်ထပ်2နဲ့ပြန်ပေါင်း69ဟုတ်ပြီနော်အရှိကိန်းကိုခွဲမယ်ဆိုလည်းရပါတယ်35ကို30နဲ့5နဲ့ခွဲလိုက်မယ်ဟုတ်ပြီ30နဲ့62နဲ့ပေါင်း
62 62နဲ့9နဲ့ပြန်ပေါင်း69ဟုတ်ပြီအဲ့ဆိုရင်ဒီချေတို့နံပါတ်ခကွေးဟုတ်ပြီစိတ်တက်တွတ်တာဖြစ်တဲ့အတွက်စိတ်လေးနဲ့မြန်အောင်လိုက်ပြီးတွေ့ကြမယ်နော်ဒီချေနဲ့အတူတူဟုတ်ပြီနံပါတ်ခကွေးမှာဆို83အပေါင်း16 83အပေါင်း16ဟုတ်ပြီဒီနေရာမှာဒီချေကနောက်ကိန်းလေးကိုပဲခွဲလိုက်မယ်10နဲ့6နဲ့83နဲ့16နဲ့ပေါင်းမယ်နောက်ကိန်းလေးကို10နဲ့6နဲ့ခွဲမယ်ဟုတ်ပြီ90နဲ့10နဲ့ပေါင်းဘယ်လောက်ရမလဲ90နဲ့10နဲ့ပေါင်းအော် sorry 93နဲ့10နဲ့ပေါင်း93နဲ့10နဲ့ပေါင်းတော့ဟုတ်တယ်83 83နဲ့6နဲ့ပေါင်း83နဲ့6နဲ့ပေါင်း89ဟုတ်ပါပြီကျွန်တော်တို့မိမိတို့ရေဒီဟာဆိုရင်အရှိကိန်းကိုပြန်ခွဲလဲရတယ်ဒါပေမဲ့အရှိကိန်းခွဲရင်90ဆိုတာကြီးနဲ့ပေါင်းနေရမှာ90ဆိုတာကအရန်ကြီးလွန်အားကြီးတယ်10နဲ့6နဲ့ခွဲလိုက်တော့ကျွန်တော်တို့မိမိတို့လွယ်လွယ်ကူကူပေါင်းလို့ရသွားပြီဟုတ်ပြီနံပါတ်ကငယ်29နဲ့18နဲ့ပေါင်းမယ်ဒီမှာလဲတချို့တို့က20နဲ့9နဲ့ကိုပေါင်းရင်ကျွန်တော်တို့မိမိတို့က20ကြီးနဲ့ပေါင်းနေရမှာ18ကိုခွဲလိုက်ရင်ပိုလွယ်တယ်10နဲ့8နဲ့ဟုတ်ပြီနော်အဲ့တော့တချို့18ကိုပိုလွယ်အောင်ခွဲလိုက်တယ်29နဲ့10နဲ့အရင်ပေါင်းမယ်29နဲ့10နဲ့ပေါင်းတော့39ဟုတ်ပြီ39နဲ့နောက်ထပ်8နဲ့ပြန်ပေါင်းမယ်ပေါင်းကြည့်ပါအောင်39နဲ့8နဲ့ပေါင်း45ဟုတ်ရဲ့လား39နဲ့8နဲ့ပေါင်းအပြင်တော့39က40ဖြစ်ဖို့အတွက်3လိုတယ်3လိုပြီးတော့8က5ကျန်ခဲ့မယ်45แกဟုတ်ပါပြီနံပါတ်ကကြည့်46နဲ့29ဒီမှာလဲဒီချေကလွယ်အောင်20နဲ့9နဲ့ခွဲလိုက်မယ်46နဲ့20နဲ့အရင်ပေါင်းမယ်ပေါင်းကြည့်ကြပါအောင်46နဲ့20နဲ့ပေါင်း46နဲ့20နဲ့ပေါင်းတော့66 66နဲ့9နဲ့ပြန်ပေါင်းမယ်66နဲ့9နဲ့ပေါင်း95 66နဲ့9နဲ့ပေါင်း95ဒီနေရာမှာတီချာစိတ်ထဲကပေါင်းတဲ့ဟာလေးတခုကိုသသားမီးတို့ sharing လုပ်ပေးစင်းတယ်။တကယ်တော့တီချာတို့က66နဲ့9နဲ့ပေါင်းတော့ဟုတ်တယ်နော်။တီချာက66နဲ့9နဲ့ပေါင်းကိုဘလို့ပြန်ပေါင်းလိုက်တုံးဆိုတော့69နဲ့6နဲ့ပြန်ပေါင်းလိုက်တာ။9က10ပြည့်ဖို့တက်ပဲလို့ရတယ်။66နဲ့69နဲ့တင်းနဲ့ဆိုတော့90ပြီးတော့6က5ကျန်ခဲ့တယ်95။ဟုတ်ပြီသသားမီးတို့တီချာ sharing လုပ်ရုံသက်သက်ပါ။ကိုဘတော်ကိုအဆင်ပြေသလိုပေါင်းလို့ရပါတယ်။ဟုတ်ပြီနော်။မနမငါဆို23နဲ့58နဲ့တီချာနဲ့တဲ့ကိန်းကိုပဲခွဲမယ်တီချာပေါင်းရလွယ်လို့20နဲ့3နဲ့ခွဲလိုက်မယ်58ဟုတ်ပြီ58နဲ့20နဲ့ပေါင်းလိုက်တော့တီချာက98ရပြီတော့3နဲ့6ပေါင်းတော့81ရပါတယ်ဟုတ်ပြီနော်ကဲနမစလုံး55နဲ့39ကိုလည်းတီချာက30နဲ့9နဲ့ခွဲမယ်55နဲ့30နဲ့ပေါင်း8585နဲ့90နဲ့ခွန်နဲ့ပေါင်း85နဲ့ခွန်နဲ့ပေါင်းအရင်ဆုံး85နဲ့9နဲ့ကိုဒီချက်အရင်ပေါင်းလိုက်မယ်92ရရလား55နဲ့30နဲ့ပေါင်း85 85နဲ့ဒီချက်9လေးနဲ့အရင်ပြန်ယူပေါင်းလိုက်တယ်85 90ဟုတ်ပြီနှစ်ခုကျန်တာက2 92ဟုတ်ပြီစလိန်68နဲ့19နဲ့ပေါင်းမယ်68နဲ့19နဲ့ပေါင်းဟုတ်ပြီ68နဲ့10နဲ့အရင်ပေါင်းမယ်98ခွန်88နဲ့9နဲ့ပေါင်းမယ်88 80ခွန်ဒီချေအဲ့ဆိုရင်88ကနေပြီးတော့80ပြည့်ဖို့2လေးကိုအရင်ယူလိုက်တာ80ခွန်ဟုတ်ပြီနမဇာခွဲ22နဲ့28နဲ့ပေါင်းဟုတ်ပြီဒီမှာဆိုလို့ရှိရင်ဒီချေ22ကို20နဲ့2နဲ့ခွဲလိုက်မယ်28နဲ့20နဲ့ပေါင်းတော့48ဖြစ်ပြီးတော့48နဲ့2နဲ့ပြန်ပေါင်းတော့ဒီချေတို့50ရပါတယ်ကဲဒါလေးကတော့ဒီချေကစွစွရဲ့စိတ်ကူးလေးအတိုင်းနောက်ကနန်းမဟုတ်ဘောနော်နဲတဲ့ကနန်းလေးကိုထပ်ခွဲပြီးတော့တသားတို့မိမိတို့လွဲသလိုတွက်လိုက်တာဟုတ်ပြီပြီးတော့တခြားနည်းတွေလည်းအများကြီးထည့်ပြီးတော့တွက်ထားကြတယ်ဟုတ်ပြီအခုဆိုလို့ရှင်တခြားတို့အနှုတ်ကိုရောက်သွားပြီအပေါင်းမဟုတ်တော့ဘူးအနှုတ်ဟုတ်ပြီ65အနှုတ်78ကိုဘလို့တွက်မလဲစဉ်းစားရအောင်65အနှုတ်78ကိုဘလို့တွက်မလဲစဉ်းစားရအောင်ကဲဟုတ်ပြီထွန်းထွန်းရဲ့စိတ်ကူးတဲ့ထွန်းထွန်းရဲ့စိတ်ကူးလေးကိုသူကပြောတယ်။ဟုတ်ပြီထွန်းဆောင်ကလည်းစွစွလိုပဲစိတ်ကူးလေးက78ကိုခွဲလိုက်တယ်10နဲ့8နဲ့65ရဲ့ကနေ10ကိုအရင်နှုတ်တယ်။အဲ့တော့55 55ရဲ့ကနေနောက်ထပ်8ကိုပါထပ်နှုတ်တယ်။49
ရမလား65ရက်10နှုတ်တော့55 55ရက်89နှုတ်တော့49ဒီမှာဆို55ရက်လည်း89မနှုတ်လိုက်သေးရင်55ရက်9ကိုရင်းနှုတ်လိုက်သသားတို့မိမိတို့အဲ့ဆို50ကျန်လိမ့်မယ်အဲ့တော့3ကိုထပ်နှုတ်အဲ့ဆိုရင်49ဟုတ်ပြီနော်ကဲဒါတော့သသားတို့မိမိတို့ကိုတန်ရတန်ရကိုလွယ်တလို့တွေ့ကြပါနော်ဟုတ်ပြီအဲ့တော့နံပါတ်17လေးကိုဒီချေလို့တွက်လို့ရပြီစိတ်တွက်ပါတဲ့နံပါတ်ကကြီး84အနှုတ်37 84အနှုတ်37ဒီချေလို့37နဲ့ခွဲလိုက်မယ်84တွေကနေ30ကိုအရင်နှုတ်84တွေကနေ30ကိုအရင်နှုတ်တော့ဒီချေလို့54ကျန်မယ်54တွေက1ကိုထပ်နှုတ်ဘယ်လောက်ကျန်မယ်53ဟုတ်ပြီနံပါတ်ခါခွေ9943ကိုနှုတ်မယ်9943ကိုနှုတ်မယ်9940ကိုရင်းနှုတ်39ရမှာ3ကိုပြန်နှုတ်လိုက်တော့34ရမလားဟုတ်ပြီဒါတို့သားတို့မျိုးတို့ဒီချန်နဲ့အတူတူ practice လုပ်တာမဟုတ်ဘင်းနဲ့ကိုယ်တိုင်လည်း practice ပြန်လုပ်ရမယ်နော်ဟုတ်ပြီနံပါတ်ကငယ်43929ကိုနှုတ်43920ကိုရင်းနှုတ်မယ်23900ကိုနှုတ်မယ်ဒီချေတော့ခွန်တိမလို့တော့သေးဘူး23နဲ့3ကိုရင်းထုတ်လိုက်တော့20ကျန်နောက်ထပ်လေးကိုထပ်နှုတ်မယ်20တည်းကလေးကိုထပ်နှုတ်တော့ဒီချေရို16ကျန်ဟုတ်ရလား16နဲ့29နဲ့ပြန်ပေါင်းကြည့်ရင်53ရရင်မှန်ပါတယ်ရမလားနံပါတ်ကကြည့်92ထဲက53ကိုနှုတ်92ထဲက53ကိုနှုတ်ဟုတ်ပြီအဲ့တော့ဒီချေရို92ထဲကနေ50ကိုရင်းထုတ်ပါမယ်92ထဲက50ကိုနှုတ်တဲ့အခါမှာ22ထဲက3ကိုနှုတ်ဟုတ်ပြီ3ကိုမနှုတ်တော့သေးဘူး2ကိုရင်နှုတ်လိုက်မယ်ဒီချေက20နောက်ထပ်1ကိုထပ်နှုတ်တော့19ဟုတ်ရဲ့လားဟုတ်ရဲ့လား19ရတာ19နဲ့53နဲ့ပြန်ပေါင်းကြည့်လိုက်ရင်92ရတယ်ဆိုရင်တသားတို့မိမိတို့အဖြေကမှန်ပါတယ်နံပါတ်5 54အနှုတ်18 54အနှုတ်18ကဲဒါလည်းအရင်လိုပါပဲ54တွေက10ကိုသာအရင်နှုတ်လိုက်ပါအဲ့ဆိုရင်54တွေက10ကိုနှုတ်မယ်10ကတော့4ကိုအရင်နှုတ်လိုက်မယ်40တွေကနောက်ထပ်4ကိုနှုတ်လိုက်တော့36ရမလားဟုတ်ပြီနံပါတ်စာလုံးကတော့94တွေက35ကိုနှုတ်94တွေက35ကိုနှုတ်ဟုတ်ပြီ94တွေက35ကို30ကိုအရင်နှုတ်တော့6494တွေဟာ30ကိုရင်းနှုတ်တော့64 64တွေက9ကိုရင်းနှုတ်မယ်ဒီချေကတော့မနှုတ်တော့တော့4ကိုရင်းနှုတ်လိုက်တော့60နောက်ထပ်1ကိုထပ်နှုတ်လိုက်တော့59ဆိုပြီးတော့ရပါတယ်ကဲနံပါတ်စလိုက်62ထဲက29ကိုနှုတ်62ထဲကနေ20ကိုရင်းနှုတ်လိုက်တော့82ထဲက9ကိုမနှုတ်တော့သေးဘူး2ကိုရင်းနှုတ်မယ်90ထဲက9ကိုပြန်နှုတ်တော့60တော့ဒါတော့မီလိုရေပြန်ပြီးတော့တွေ့ကြမယ်နော်နမစာကိုရ80တွေက46ကိုနှုတ်ဟုတ်ပြီပထမဆုံး80တွေက40ကိုနှုတ်လိုက်ရွယ်ရွယ်လေး40တွေက6ကိုနှုတ်လိုက်တော့40တွေက6ကိုနှုတ်လိုက်တော့34ရမလားဒါဆိုတူချေရောစိတ်တွက်အပေါင်းလေးတွက်ပြီးသွားပြီစိတ်တက်အနှုတ်လည်းတွက်ပြီးသွားပါပြီကဲတွက်တဲ့နေရာမှာတူချေတို့ကဒီချေကဘာလို့မြန်နေရအောင်ဆိုတော့ဒီချေကအကျင့်ရနေပြီဟုတ်ပြီနော်ငငယ်တော့လည်းတွက်ခဲ့တယ်အခုလည်းခဏတွက်နေရဲဆိုတော့ဒီချေကအကျင့်ရနေပြီတသားတို့မိမိတို့ကဖြည်းဖြည်းချင်းကျင့်ပြီးတော့ဖြည်းဖြည်းချင်းစိတ်နဲ့တွက်ကြည့်ကြမယ်ဟုတ်ပြီနော်အဲဒီချေကမြန်နေတယ်ဆိုလို့ရှင်recording ပြီးရဲ့အခါမှာတသားတို့မိမိတို့ကပုံလေးကိုပြန်ကြည့်ကိုဘာတာကိုပြန်စဉ်းစားပြီးပြန်တွက်မယ်ရမလားကဲဟုတ်ပါပြီဒီချေတို့အခုကတော့အပေါင်းနဲ့အနှုတ်ကိုလွယ်ကူသောနည်းများဖြင့်တွက်ခြင်းဟုတ်ပြီဒီချေတော့အပေါင်းပဲဖြစ်ဖြစ်အနှုတ်ပဲဖြစ်ဖြစ်လွယ်တဲ့နည်းနဲ့တွက်မယ်စုစုကတဲ့240အပေါင်း198ကိုတဲ့အောက်ကအတိုင်းလွယ်ကူတဲ့နည်းနဲ့တွက်ခဲ့တယ်တဲ့သူ့တွက်နည်းကိုသူရှင်းပြပါမယ်တဲ့ဟုတ်ပြီ240နဲ့198နဲ့ပေါင်းတဲ့အခါမှာသူက198ဆိုတာကကိန်းပြည့်မဟုတ်ဘူးဒီချေတို့ကအနောက်မှာဟုတ်ပါတော့ဥမာ98ဆိုတာထက်ဆိုင်100ဆိုတာကပေါင်းလို့လွယ်တယ်198ဆိုတာထက်ဆိုင်200ဆိုတာကပေါင်းလို့လွယ်တယ်ရမလားအဲ့တော့ तू ကနေပြီးတော့198ကိုစိတ်ထဲကနေနှစ်ပေါင်းပလိုက်တာခုနတီချေလိုမျိုးပေါ့ဟိုကထပ်ပေါင်းဒီကထပ်ပေါင်းဒီလိုမျိုးလုပ်ပလိုက်တာ
အဲ့တော့သူက240ရတော့3ညစုံနဲ့10ခန်းလွဲတယ်အဲ့တော့198ဆိုတာနည်းနည်းခတ်နေတယ်98ဆိုတော့လေနော်အဲ့တော့သူက98ကိုလွဲသွားအောင်ဆိုပြီး200ဆိုပြီးလောက်လိုက်တယ်ကဲအဲ့တော့240နဲ့200နဲ့ပေါင်းတော့ပိုးမလွယ်ပေဘူးလားတီချာတို့က240နဲ့200နဲ့ပေါင်း440ဆိုပြီးရသွားပါတယ်အဲ့ဒီ440ကနေခုနအပူပေါင်းထားတဲ့နှစ်ကိုပြန်ထုတ်လိုက်438ရမလားရမလားဟုတ်ပြီเนาะဒါကသူကသူလွယ်တဲ့အနေနဲ့တသားတို့မိမိတို့ကိုနီးလေးပေးလိုက်တာဗောဒါသူ့နီးလေးကိုတသားတို့မိမိတို့ sharing လုပ်လိုက်တာဟုတ်ပြီเนาะဥမာဆိုရင်တီချာတို့ဒီမှာစနစ် regular တဲ့အနေနဲ့တွက်ပါတဲ့နမကကြီး350အပေါင်း269တီချာတို့350ဆိုတာ50ဆိုတော့10ခန်းနဲ့ပြည့်နေရဲ့တွက်လို့ကောင်းတယ်269ဆိုတော့9ရီခွန်နေနဲ့တီချာတို့တွက်ခတ်တယ်ခတ်တော့တီချာက290ပြည့်သွားအောင်လို့တချေက3လေးခိုးပြီးပေါင်းလိုက်တယ်။3ကသူများစီကခဏယူပြီးပေါင်းတာနော်။290ကို3ပေါင်းလိုက်လို့ဘယ်လောက်ဖြစ်သွားမလဲတသားတို့မိမိတို့။290ကို3ပေါင်းလိုက်တော့ဘယ်လောက်ဖြစ်သွားမလဲ။300ပေါ့။300နဲ့350နဲ့ပေါင်းတော့မလွယ်ဘူးလား။ရဲတယ်။650တချေတို့ရသွားမယ်။ဟုတ်ပြီနော်။650တွေကခုနအပူပေါင်းတဲ့3ကိုပြန်နှုတ်လိုက်။650တွေကအပူပေါင်းတဲ့3ကိုပြန်နှုတ်လိုက်။640ရမလားကဲဟုတ်ပြီနမခခွေးဟုတ်ပြီဒါကလည်းဒီလိုပဲเนาะတီချာမြန်မြန်တွက်တော့လို့တသားတို့မမီတို့မမီလိုက်လို့ဆိုပြီးတော့မတွက်တော့ပဲမနေပါနဲ့တီချာကမြန်မြန်တွက်သွားပါမယ်တသားတို့မမီတို့ကဖြည်းဖြည်းချင်းကိုပါတာပြန်ပြီးတော့တွက်ကြမယ်ဟုတ်ပြီနမခခွေးဆို498နဲ့160ဒီမှာလည်းဒီလိုပါပဲ498 16068ဆိုတဲ့ခဏကြီးကတီချာတို့အတွက်ကြီးနေတယ်မနိုင်ဘူး160ကတော့လွယ်တယ်160အဲ့တော့68ဆိုရယ်498ကိုတီချာတို့က500ပြည့်အောင်ဘယ်လောက်ပေါင်းလိုက်ရင်ရပြီနှစ်ပေါင်းလိုက်ရင်ရပြီအဲ့တော့500နဲ့160နဲ့ဒီလွယ်လွယ်ကူကူပေါင်းနိုင်တယ်500နဲ့100နဲ့ပေါင်း600 60နဲ့ပေါင်း660ခုနကသူများစီကယူပြီးပေါင်းထားတဲ့နှစ်လေးကိုပြန်နှုတ်လိုက်660တွေကနှစ်လောက်လိုက်တော့တီချာတို့က658ကဲဒါဆိုရင်တီချေကကားငယ်ကားကြီးငါကိုတီချေတွက်မပြတော့ပဲတသားတို့မိမိတို့ကိုကိုယ်တိုင်းတွက်စီချင်ပါတယ်ဟုတ်ပြီနော်ဒီဟာကစိတ်တွက်နဲ့တွက်နေရဖြစ်တဲ့အတွက်စာရွက်ပေါ်မှာချပြီးတော့တွက်เสียမလိုပါဘူးဟုတ်ပြီဒါကတော့ထွန်းထွန်းက1000အနှုတ် 412 ကိုအောက်ကအတိုင်းလွယ်ကူတဲ့နည်းနဲ့တွက်ခဲ့တယ်သူတွက်နေကိုရှင်းပြမယ်ဟုတ်ပြီရှင်းပြတဲ့အခါမှာ1000ထဲကနေ412ကိုနှုတ်တာဟုတ်ပြီတီချာတို့က1000နဲ့ကနေ412ကိုနှုတ်တဲ့ခါမှာ1000ဆိုရဲဖြစ်တဲ့အတွက်3ညတွေကြီးပဲဖြစ်နေတော့တီချာတို့ကခဏချီးနေရတယ်အဲ့တော့ခတ်တယ်ကွာခတ်တော့သူ့ကိုငနအကြီးဖြစ်သွားအောင်ဆိုပဲတစ်လေးနှုတ်လိုက်တော့996သူက1000တော့မပြေတော့ဘူးဒါပေမဲ့996ဆိုရဲကဏန်းကြီးကတီချာတို့ကြီးတယ်ကြီးတော့412ကိုအေးအေးဆေးဆေးနှုတ်လို့ရပြီဟုတ်ပြီနော်ဟုတ်ပြီနောက်ဆုံးကိုရီးယား2ကိုနှုတ်တော့ခွန်ကျန်ပြီးတော့ကိုရီးယား1ကိုနှုတ်တော့8ကျန်ကိုရီးယား4ကိုနှုတ်တော့5ကျန်589ဆိုပြီးအပြည့်ထွက်လာတယ်အဲ့589ဒီအပြည့်အစစ်မဟုတ်ဘူးခုနတက်နှုတ်ထားတဲ့1ကိုပြန်ပေါင်းပြီးလိုက်588နားလည်ရဲ့လားတီချာတို့က1000ဆိုရင်3ညတွေထဲက412ဆိုရယ်ကင်းငန်းန်းတွေကိုနှုတ်ရတာခတ်ပါတယ်ခတ်တော့တီချာတို့က1000ကိုတက်နှုတ်လိုက်ရင်969ဆိုတာ6ဆိုတာကင်းငန်းတွေထဲမှာအကြီးဆုံးပဲအဲ့တော့သားတို့မျိုးကဘယ်ရမှဘသူဆရာမှချီးစရာမလိုတော့ဘူးသူကအေးအေးဆေးဆေးနှုတ်နိုင်သွားပြီအဲ့တော့969တွေက412ကိုနှုတ်တဲ့အခါမှာ6တွေက2နှုတ်ခွန်6တွေက1နှုတ်8 6တွေက5 6တွေက4နှုတ်5ဆိုပြီးတော့ဒီလိုတွက်လို့ရတယ်အဲ့တော့ဒါမဲ့သားတို့မျိုးတက်နှုတ်ထားတဲ့ဟာကိုမမိနဲ့သူကနှုတ်ခဲ့ပြီဆိုရင်ပြန်ပေါင်းပေးရမယ်ကဲဒါကတော့ထွန်းထွန်းရဲ့တွက်နည်းပါတော်တော်ရဲ့အတွက်နည်းကိုကြည့်ပြီးတော့လေတသားတို့မိမိတို့ကိုနံပါတ်73လွယ်ကူတဲ့နည်းနဲ့တွက်ပါတဲ့ဟုတ်ပြီလွယ်ကူတဲ့နည်းနဲ့တွက်ပါဆိုပြီးတော့နံပါတ်ကကြီး1983ဒီမှာလဲဒီလိုပဲတသားတို့မိမိတို့စိတ်နဲ့တွက်ရမှာလေငကောမှာစိတ်နဲ့တွက်ရမှာပါဆိုမှ3ညတွေရနေရှေ့ကိုသွားချီးနေကြာနေတယ်အဲ့တော့တီချာတို့က1000ကိုကိန်းငင်းနဲ့အကြီးတွေပြောင်းလိုက်တော့တက်နှုတ်ပလိုက် 969ဟုတ်ပြီ969ခုခုချင်းနှုတ်မယ်903နှုတ်ဘလောက်ကျန်6 908နှုတ်7ကိုရီးယားခုံတော့216နဲ့ခုနကနှုတ်ခဲ့တဲ့တင်းနဲ့ပြန်ပေါင်းတော့219လွယ်ရလားလွယ်ရလားတ
တခြားရောကဘာမှမဟုတ်ဘူးတထောင်ဆိုတာ3,300တွေဖြစ်နေလို့999ဆိုပြီးပြောင်းချင်လို့တက်လေးအตาလေးနှုတ်ပေးထားတာအဲ့တော့အားလုံးတွက်ပြီးသွားပြီဆိုရင်နှုတ်ထားတဲ့တက်လေးကိုပြန်ပြီးတော့ပေါင်းလိုက်မယ်နမခဝဲမှာလည်းဒီလိုပဲ800အနှုတ်998ဒီမှာဆို3,300တွေတခြားရောလာပြန်ပြီသူကနှုတ်ရမှာဟိုဘက်ကအနှုတ်ခံမဲ့ကင်ရကနန်းတွေအရှိက3,300တွေဖြစ်နေရောတခြားရောကကနန်းအကြီးတွေလုတ်ပလိုက်ဟုတ်ပြီအမှ800တွေကတက်နှုတ်လိုက်တော့990ကို800ရဲ့တက်နှုတ်လိုက်တော့ဘယ်လောက်ကျန်ဟုတ်တယ်999ဟုတ်ပြီနော်899တော့သွားမလုံးနိုင်နဲ့နော်ဒီ share တစ်ပဲနှုတ်မှာ999ဟုတ်ပြီအဲ့တော့900ရဲ့8နှုတ်တော့တစ်ကျန်900ရဲ့9နှုတ်300ကျန်905နှုတ်2ကျန်200ဆိုပြီးခုနပေါင်းတဲ့ဟာလေးနှုတ်ထားတဲ့ဟာလေးပြန်ပေါင်းလိုက်တော့202ရပါလိမ့်မယ်ကဲဒါဆိုရင်တသားလူမျိုးကငယ်ဂါကြီးငါကိုကိုယ်တိုင် try ပြီးတော့စူးစမ်းပြီးတော့တွေ့ကြည့်မယ်တုံညတုံညတွေကို9တွေဖြစ်အောင်လားပြောင်းမလိုက်ဒါဆိုရင်တသားလူမျိုးတို့နှုတ်ရတာလွယ်သွားလိမ့်မယ်ဒါကတော့ဘသူရဲ့နီးလဲဆိုရင်ထွန်းထွန်းရဲ့နီးဖြစ်ပါတယ်ကဲအခုဆိုလို့ရှင်တီချာတို့ပေါင်းတာ3ခုတွဲပြီးပေါင်းတာအထိရောက်လာပြီဟုတ်ပြီနော်ကငယ်ငယ်နဲ့နီးပေါင်းတာကိုတီချာတို့2ခုတည်းမဟုတ်ဘင်းနဲ့3ခုတွဲပြီးပေါင်းတာဒါမှမဟုတ်တသားတို့မိမိတို့ရေ3ခုလုံးကလိုက်ပေါင်းနေမယ်ဆိုရင်တီချာတို့တွေအရန်ခက်ခဲတယ်အဲ့တော့တီချာတို့ကဘယ်လိုလုပ်မလဲဆိုတော့2ခုတွေအရင်ပေါင်းလိုက်ဟုတ်လားအရှိကိန်း2ခုပဲတွဲပေါင်းပေါင်းအနောက်ကိန်း2ခုပဲတွဲပေါင်းပေါင်းဘယ်ဟာကိုပဲတွဲပေါင်းပေါင်းတွဲပေါင်းလိုက်တဲ့အခါမှာတီချာတို့တွေပို့ပြီးတော့လွယ်သွားတယ်ဟုတ်ပြီဒီမှာကောင်လေးကအရှိကိန်းနှလုံးကိုအရင်ပေါင်းမယ်တဲ့268.98ကိုသူကအရင်ပေါင်းလိုက်တယ်268.98ကိုအရင်ပေါင်းလိုက်တော့345ဆိုပြီးအဖြေလေးရပါတယ်အဲ့ဒီလေးဒီမပြီးသေးဘူးနောက်ထပ် 22 လေးနဲ့ပြန်ပြီးတော့ပေါင်းပါတယ်ရမလားဒါကတီချာတို့က3လုံးလုံးပေါင်းနေရင်မလွယ်ဘူးတွဲရတာခက်တယ်ဒါကြောင့်မလို့နှလုံးတွဲကိုအရင်ပေါင်းတယ်ပြီးတော့ရလာတဲ့အဖြစ်နဲ့နောက်ထပ်ကျန်နေတဲ့လုံးကိုပေါင်းတယ်ဟုတ်ပြီကောင်မလေးရကျတော့နောက်ကနှလုံးကိုအရင်ပေါင်းတယ်ရတယ်ကိစ္စမရှိဘူး98နဲ့22နဲ့ပေါင်းလိုက်တော့100ရတယ်100နဲ့ရှေ့မှာကျန်ခဲ့တဲ့269နဲ့ပေါင်းလိုက်တော့ဒီချေတို့က369ဆိုပြီးရလာပါတယ်ရမလားအဲ့တော့သားတို့မိမိတို့ရေရှင်းနှလုံးကိုတွဲပေါင်းပြီးတော့မှကြံတဲ့နောက်တစ်လုံးနဲ့ပေါင်းတာအသည်နောက်နှလုံးကိုတွဲပေါင်းပြီးတော့မှကြံတဲ့ရှစ်တစ်လုံးနဲ့ပေါင်းတာ ਨੇ အဖြေချင်းအတူတူပါပဲเนาะအဲ့တော့ဟုတ်ပါပြီဒါဆိုလို့ရှင်ဒီချေတို့ကိန်းတွေကိုပေါင်းတဲ့အခါမှာတွဲဖက်တဲ့ဤပုံစံပြောင်းပြီးတော့တွဲရင်ပို့ပြီးတော့လွယ်တယ်လို့မှတ်သားလို့ရပါတယ်ကဲဟုတ်ပါပြီအဲ့ဆိုလို့ရှင်ဒီချေရိုနံပါတ်14လေးကလွယ်ကူတဲ့အနည်းနဲ့တွေ့ပါအဲ့တော့ကာဂျီ459အပေါင်း133အပေါင်း69ဟုတ်ပြီဒါလေးကတော့နည်းနည်းခက်တဲ့အတွက်သွားလို့မမီတို့စိတ်တွဲမတွက်တော့ဘူးဘာလို့မအောင်ဆိုတော့ချပေါင်းမယ်ချပေါင်းတဲ့အခါမှာရှေ့ကနန်းနှလုံးကိုအရင်ပေါင်းမယ်ပြီးတော့နောက်ကနန်းနောက်ဆုံးအလုံးနဲ့ပေါင်းတယ်ဒီလိုလေးရတယ်ဒါမှမဟုတ်ရင်ရှေ့ကနန်းတစ်လုံးကိုခြံခဲ့နောက်ကနန်းနှလုံးကိုအရင်ပေါင်းပြီးတော့မှရှေ့ကနန်းနဲ့ပြန်ပေါင်းလဲရတယ်သားတို့မိမိတို့အီဇမဲ9လေးကိုနားလဲရဲဆိုရင်ဒီလွယ်ကူတဲ့နည်းနဲ့တွက်ပါဆိုတဲ့ဟာလေးကိုလိုက်ပြီးတော့တွက်လို့ရပါပြီ။ဟုတ်ပြီနော်။ကာကြီးနဲ့ခါခွေဒါလည်းအလိုပဲသားတို့မိမိတို့နှလုံးထွဲလေးအရင်ပေါင်းမယ်။အဲ့ဒီနှလုံးထွဲဒီအရှိလုံးနှလုံးကိုတွဲတွဲနောက်လုံးနှလုံးကိုတွဲတွဲတွဲပြီးတော့ပေါင်းလို့ရတယ်။စံတဲ့အလုံးနဲ့တွဲပြန်ပေါင်းဖို့တော့မမေ့ပါနဲ့နော်။ကဲဟုတ်ပြီ။ဒီမှာဆိုရင်ဒီချေကနံပါတ်15လေးကိုတွက်ပြပေးထားတယ်။ပုံစံလေးကိုသားသမီးတို့အရင်ဆုံးဖတ်ကြည့်လိုက်ကြပါဦး။ကဲဖတ်ပြီးသွားပြီလား။ကျောင်းတစ်ကျောင်းကပြန်သုံးဖို့ဘူးကွန်တွေကိုစုဆောင်ခဲ့ရာတနင်္လာနေ့မှာ154ဘူးအင်္ဂါနေ့မှာ69ဘူးနဲ့ဗုဒ္ဓဟူးနေ့မှာ32ဘူးရတယ်ဘူးကွန်အလုံးပေါင်းဘလောက်ရတလဲအဲပြန်ပြောမယ်ကျောင်းတစ်ကျောင်းကပြန်သုံးဖို့ဘူးကွန်တွေကိုစုဆောင်းခဲ့ရာတနင်္လာနေ့မှာ154ဘူးအင်္ဂါနေ့မှာ69ဘူးနဲ့ဗုဒ္ဓဟူးနေ့မှာ32ဘူးရတယ်ဘူးကွန်အလုံးပေါင်းဘလောက်ရတလဲကျေရူကမိကုံးဖတ်ပြီးတော့တစ်ခေါက်နဲ့နားမလဲနှစ်ခေါက်နဲ့နားမလဲဆိုရင်3ခေါက်မြောက်ထိထပ်ပြီးတော့ဖတ်လို့ရတယ်။ဟုတ်ပြီနော်3ခေါက်နဲ့နားမလဲလေ4ခေါက်5ခေါက်6ခေါက်စသည်ဖြင့်ဖတ်လို့ရပါတယ်။ဒါကြတော့မိမိတို့နားမလဲတွေထပ်ဖတ်လေဒါဆိုရင်ပို့ပြီးတော့နားလဲသွားပါလိမ့်မယ်။ဟုတ်ပြီနော်ဒီချက်နောက်ဆုံးတစ်ခေါက်ဖတ်ပြမယ်။
Chong Rai Chong Ga, Pian Tong Po, Bukun Rigu, Suzong Ke Ya, Tanila Nima, Dea Ngaza Libu, Inga Nima, Chausa Gubune, Bodhu Nima, Tongsa Dabu Yare, Bukun Along Bang, Balao Yada Le. Ke Hobi, Dima Solution, Tong Ya Yare, Tanila, Inga, Bodhu. I wrote the Cheruga, Along Bang of your Edre, Bang Biam Apsibare, Bang Biam Apsido, the Cheruga. Box our lips at red, beat has a lady go, Jimmy. Beat has a sura, the cheruga just yam lobo. Beat has a size only cabido, Yilayome. Hobby the chair who's in the Nella Nima, Susan Kedo, Bugon Lobe, Yilide, Banabule. How day they are, Naza, Lebu. Inga Nima, Susan Kedo, Bugon Banabule. Chausa, go boo. Bodu Nima, Susan Kedo, Bugon Aro. Tongsa, the boo. To me, Daga, Bugon. Along bound, along bounds in Mara di Cheru, don't go long bomb. Dabby made di Cheruga, don't go long damn bowing. It is difficult. Nene, cut it. Cut out di Che, di Chegaro, a shin along grill in a bound like that. Deang as a linnet, house a gune bound like that. Ima di Che, nea nasa don, ya bade. Hobino, dima gune linnet bounce a don, don ye de boarding. Such how tunnelies and nene ye de boarding, nea nasa don. Hobby Bibi la, maybe they'll nay a beshi there, the cheru not had the yane, tabby baume. A nea na satone, not had on certain a tabby, bound like de kama, the cheru, neang azali yavare. Hobby both are to the red, the cheru re. A pee to jame. A pee to him, mamma cabu, to meet our way, the cheru to layome. Bukun alon pound yim yazi, neang azali boo. Gay ho babi, thou mirror eat anything as ali garo, de lo babinom. Tharum miru dua kat kemeh ha, ma papa aku, tapi mana le? Tharum miru gius saya marga, tungku apa ini? Tungku bawa resolution, pertama nalong dua biru, nalong ne bawa na bepi, nalong dua biru ma pertama nalong ne dia bawa na bepi. Dulu lalu cingat, tharum miru pu biru lagu sebare. Hodeno, okay, tharum miru alungu di sega Yesus demare. Insali galai neneli be paramlo di sali lelu thabano. Okay, another video to come up and reach out about me.